နိုင်မစ်စတိုရီကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပရိသတ်တွေနားဆင်ရမှာကတော့စာရေးသူစัจ जा ဆန္ဒရေးသားထားတဲ့နှစ်ကြီးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျွန်တော်နေလေးကတင်ဆက်ပေးသွားမှာပါနွားချိုတန်နေနဲ့လှဲပင်းကတကြွေကြွေအတန်တွေကိုနားထောင်ရင်းနဲ့ကြော်စော်မြင့်ဟာလှဲမောင်းသူရဲ့ဘေးမှာထိုင်လေးရဲ့ပါလာခဲ့ပါတယ်နောက်ကျောဘက်လှဲပေါ်မှာဘအောင်ကယောက်ျားကြီးနဲ့မိန်းမကြီးနှစ်ယောက်နဲ့အတူအဝေးအစားလက်ဆွဲသွေအိတ်ကိုကြောမိလို့လိုက်ပါလာခဲ့ပါတယ်။နေဘူးရှိန်ဟာမြင့်တက်လာပြီးတော့လေကင်းတွေရဲ့ကြားလှဲလန်းချောင်းတိုင်းနဲ့နွားနှကောင်ရဲ့ဆွဲခေါ်ရာကိုလိုက်ပါလို့သွားပြီးကြော်စွာမြင့်ကတော့တကလက်အုတ်ထုပ်ကိုဆောင်းလို့နေကောင်မျက်မှန်တက်ထားပါတယ်။ပတ်ဝန်းကျင်မှာရှိတဲ့နှံငင်ပဲကင်းတွေကိုကြည့်ရှုပြီးလေတဖြူးဖြူးကိုခန်းစားပြီးတော့တစ်ချိန်တစ်ခါမျှဒီဒေသနယ်မြေတွေကိုမရောက်ဘူးတာကြောင့်မြင်သမျှဟာစိတ်ဝင်စားလာမိပါတယ်။လှေလန်းချောင်းကလည်းလူသွားလူလာမပြတ်တလို့တခြားလဲတွေလည်းမပြတ်လှေလန်းချောင်းကတောင်ရင်းကြီးမြို့ပေါ်ပတ်ဝန်းကျင်ကျေးရွာတွေရဲ့အကြီးကဆက်သွယ်ကူတန်းရေးလမ်းကြောင်းကြီးဖြစ်လို့လည်းနေပါတယ်ဟဲ့စိန်ထွေးဟိုရှိကမကြီးပင်အောင်မှာငါဆင်းမယ်ရွာအထိမလိုက်တော့ဘူးလားကြီးလေးရဲ့တဟက်ချုံငါဝင်ရအောင်မှာအေးကြီးစင်ငါအကျွေးငွေစိတ်သွားတောင်းရအောင်မယ်ဟဲ့စိန်ထွေးဟာနွားလေးကိုရက်လိုက်တဲ့အခါမှာတော့မိမကြီးလေတောင်ကြီးကိုခေါင်းပေါ်ရွက်ဆင်းသွားပြီးဒီနောက်မှာတော့လှဲကိုဆက်ပြီးမောင်းနှင်လာခဲ့ပါတယ်။ကျော်စော်မြင့်ဟာပေကင်းထဲမှာနေပူပူနဲ့တောင်းကိုရွက်သွားနေကြတဲ့တောသူတောင်သားတွေကိုငေးနာကြည့်မိပြီးတောင်တွင်းကြီးမြို့ကနေလှဲကြုံရာ၍လိုက်ပြီးစီးလာကြပြီးတော့ခရီးမိုင်တော်တော်ဝေးဝေးကိုရောက်လာပြီးသူတို့လိုပဲအထုပ်ပိုးထမ်းလို့လမ်းလျှောက်လာရရင်တော့လမ်းခုလက်မှာပဲဘုံဘုံလဲလို့သွားမှာပါ။ဒီလိုနဲ့မကြခင်မှာနွားလေးကစကန်းဆုံးဖြစ်တဲ့လက်ပံသာရွာကိုရောက်ရှိလို့လာပါတယ်ဒီမှာလဲစရာဒီကနေဈေးပြူတော့ကိုလှည့်ဆက်ပြီးတော့ငှားကျင်လို့ဗျာလှေကပေးပါမယ်လန်ကီတစ်ချောင်းလုံးမှာငြိမ်ပြီးတော့လိုက်လာတဲ့ဘအောင်ကစကားစလိုက်ပါတယ်ဒီကောင်တွေကမနဲ့တည်းကထွက်လာတာဗျာကျုပ်လည်းအနာပေးခြင်းလာပြီဗျာဟိုဒီရဆရာကရန်ကုန်မြို့ကဧည့်သည်မို့ပါဗျာကျုပ်တို့ခမရတို့ကတော့ဒီနေသားတွေခကြီးဘလောက်ဝေဝေရှောက်နိုင်ပြီမေဟော်ဒီဆရာကမရှောက်နိုင်လို့အကူကြီးတောင်းတာပါသူပြောတာမှန်ပါတယ်ဗျာအခုလိုတက်တက်တာတာနဲ့လဲဘော်ကလိုက်လာရတာတော့နေဘူးတယ်မခံနိုင်ပဲဖြစ်နေရတာကျွန်တော်လဲကပြီးပါမယ်ကျွန်တော်နွားကြီးတွေကိုတနာပါတယ်ဗျာဒီနားတွေကိုခဏနားပြီးမှသွားခြင်းလဲရပါတယ်ဗျာလှဲမပါလာတဲ့ရွာသားကြီးနှစ်ယောက်ကကြော်စော်မြင့်ရဲ့ပုံမှန်တရံကိုအကဲကဲကြည့်ပြီးဝင်လို့ပြောလာပါတယ်စိန်တွေဟာဟိုဆရာတွေကြည့်ရတာပြောတယ်လို့ရှောက်နိုင်မှာမဟုတ်ဘူးကွာဈေးပြူတော့ကလည်းတော်တော်လေးကိုဝေးသေးတာပို့ပေးလိုက်ပါကွာကဲဒါဆိုလေခဏနားပြီးတော့ပို့ပေးမယ်ဗျာဘယ်လောက်ပေးမလဲပြောကဲပါဗျာကျုပ်ရွာကိုလမ်းလျှောက်ရင်သာဝေးတာပါဗျာလှဲနေဆိုရင်ခဏလေးပါလှဲကခင်ဗျားပဲပြောလိုက်တော့ဒါဆိုလေ30ပေးဗျာဟာမများဘူးလားဗျာကဲဖောင်းစစ်မနေနဲ့15ချက်ပို့ပြီးတော့ပေးမယ်နော်ကျော်စော်မြင့်ကဈေးမစစ်ပဲ9ချက်ပို့ပေးလိုက်တဲ့အခါမှာတော့လှဲစရာစိန်ထွေးတယောက်ဝမ်းသာသွားပြီးကဲဆရာတို့အခုပဲတက်ကြဗျာလိုက်ဖို့ပေးမယ်နှစ်ယောက်သားလှဲပေါ်တက်ကြပြီးလက်ပံသာရွာကခရီးဆက်မောင်းလာခဲ့ပြီးတော့တကြီးဝါကြီးတောရိပ်တွေမရှိဘဲနဲ့ကုန်းမြင့်ကြံဝန်းတွေနဲ့လွန်ဒီခေါင်နေမြေတွေများပြီးကုန်းမြေအနေအမြင့်တွေမှာပဲကင်နှမ်းရင်တွေဟာမျက်စိတဆုံးမှာနောက်ဆုံးမှာတော့တစ်ပင်အုပ်ဆိုင်ဆိုင်နဲ့ဈေးပြူတို့ရွာကိုရောက်လာပြီးလှဲကိုတော့ဘအောင်ရဲ့အိမ်ဝိုင်းရှိမှာရက်လိုက်ပါတယ်လှဲဘော်ကဆင်းကြပြီးတော့ရွာကကလေးလူကြီးမိမတချို့ဟာကြော်စွာမြင့်ကိုလှမ်းကြည့်ပြီးအကဲခက်လာပါတယ်ကဲလာကိုကျော်အိမ်ထဲကိုဝင်စို့ဗျာခြံဝိုင်းထဲကိုဝင်ပြီးဘအောင်ရဲ့ဖခင်ဦးလာအင်းနဲ့ဒေါခင်နုကအစာအံ့ဩဝမ်းသာဖြစ်နေကြပြီးတော့ကြော်စွာမြင့်ကတော့တစ်သားကြမ်းပြင်းဖြာပေါ်မှာထိုင်ပြီးအမောအပန်းကိုဖြေလိုက်ပါတယ်ကိုကျော်ဒါကျွန်တော်အဖေနဲ့အမေပဲဗျမိဘတွေနဲ့မိတ်ဆက်ပေးလိုက်ပြီးရန်ကုန်မြို့ကဧည့်သည်ဖြစ်တာကြောင့်လေးစားမှုကိုပြသလိုဘအောင်ကစီးပွားရေးအယောင်းဝယ်ကိစ္စနဲ့လာတဲ့အကြောင်းဖွင့်ပြောပြလိုက်ပါတယ်အေးဒီလိုဆိုရင်တော့မင်းတို့တွေတွက်ချေကြိုက်မှာပါကွယ်မင်းကောက်စည်းကိုအရန်လည်းမလုံးနဲ့ဦးအိမ်ကပဲတွေတော့နှစ်ပတ်လောက်ပဲကြာသေးတာကွယ်အကုန်လုံးကိုရောင်းမြစ်လိုက်တာပဲစီတိတ်ကိုကောင်းနေရဲ့ကွယ်အေးဒီတော့ကိုရင်ကြီးတို့ကိုဖိုးတိန်တို့စီကိုအခြေအနေဆွေးနွေးပြီးမှလုံတော့ဖခင်ဦးလာအေးကပဲစီအခြေအနေကိုပြောနေပြီးဒေါ်နုကလည်းဟိုရောက်ရင်မျက်မာကတော့တိတ်ချပါရေးဆရာလေးဘာမှစိတ်မပူနဲ့ကို့အတွက်စရိတ်နဲ့ပင်ပန်းကနဲ့
အမျက်ပူကြံမှုပဲလူတွေဒီကိစ္စဘာအောင်ကျွမ်းကျင်ပါရဲ့အိမ်မှာလွတ်လွတ်လပ်လပ်နေပါနော်ကျော်စွာမြင့်ဟာအလွန်သဘောကောင်းလာတဲ့မိဘတွေကိုတွေ့တာကြောင့်စိတ်နှလုံးရွှင်လန်းသွားပြီးရွာကရွာကြီးဖြစ်ပြီးတော့ပြင်တောင်အိမ်ကြီးတွေအိမ်ကောင်းတွေဟာများလာပြီးတော့ဘအောင်ရဲ့အိမ်ကနှစ်ထပ်ပြင်တောင်အိမ်ပါညနေဆောင်ရင်တော့ဘအောင်ရဲ့ညီဖြစ်သူထီးအောင်တယောက်လုပ်ငန်းဝင်ကပြန်လည်ရောက်ရှိလာသလိုညမဖြစ်သူမြနင်းကလည်းရွာထဲမှာရှိတဲ့ရက်ကန်းစင်ကအလုတ်သိန်းကပြန်လာခဲ့ပါတယ်ရန်ကုန်သားကျော်စွာမြင့်နဲ့တွေ့ဆုံကြပြီးဘအောင်ရဲ့မိတ်ဆွေလည်းဖြစ်အကျိုးတူစီဝါရေးလုပ်ဖို့ကိန်းမဲ့ဖြစ်တာကြောင့်ကျော်စွာမြင့်အပေါ်မှာလီလီစာစာဆက်ဆံကြပါတယ်မိုးချုပ်လာတဲ့အခါမှာရေမိုးချိုးညစာစားပြီးတော့တောရွာချက်ထမင်းဟာတင်းနံဖွဲဖွဲရရနဲ့အရသာရှိလို့စားမိလာပါတယ်ဒီနောက်မှာတော့အင်းရှိကကုပြေမှာဦးလာအေးထိအောင်တို့နဲ့ရှင်နွေးချံလက်ဖက်ရည်ဝိုင်းစကားပြောကြပြီးဘအောင်ကတော့ရွာထဲမှာရှိတဲ့ဆွေမျိုးသားချင်းတွေစီတွားပြီးအယောင်းဝယ်ကိစ္စတွေဈေးစုံစမ်းဖို့ထွက်သွားခဲ့ပါတယ်မြနင်းရဲ့တငယ်ချင်းတတိုက်လည်းအိမ်ကိုရောက်လာပြီးတော့တနေရာမှာတိုးတိုးတိတ်တိတ်စကားဝိုင်းဖွင့်နေပြီးဧည့်သည်မျိုးသားကျော်စွာမြင့်ကိုလာရောက်အကဲခက်ကြပါတယ်တခါတလေမြနင်းကိုလည်းနောက်ပြောင်ကြည့်စေပြီးတော့ရီလိုက်တဲ့အတန်တွေဟာထွက်ပေါ်လို့လာပါတယ်ဦးလေးရဲ့ပွင့်ပွင့်လင်းလင်းပြောရရင်တော့ဒီလိုရောင်းဝယ်ကိစ္စမျိုးဒါကျွန်တော်ပထမဆုံးချိန်စွန့်စားပြီးတော့လုပ်တာပါကျွန်တော်မှငွေရင်းနှီးရှိပါတယ်ဘာအောင်နဲ့ကျွန်တော်ခင်တာလဲကြားပါပြီဗျအဲ့ဒါစကားဆက်မိရင်နဲ့သူကဒီလုပ်ငန်းကလူပင်မန်းခံပြီးတော့ငွေရင်းနှီးရှိရင်အမျက်ဆုံးနေရတယ်လို့ပြောလို့ပါအဲ့ဒါကျွန်တော်တကယ်ချင်းဟုတ်စိန်နဲ့တိုင်ပင်ဆွေးနွေးကြပါတယ်ကျွန်တော်တို့သူလိုချင်တဲ့ဘယ်မျိုးစာကောင်းကောင်းရမယ်ဆိုရင်ယူလာတဲ့လောက်ယူမဲတဲ့ပြီးတော့ဘာအောင်နဲ့ဈေးချင်းညှိပြီးတော့ဒီကိုထွက်လာခဲ့တာပါဦးလေးတို့လည်းကျွန်တော်ကူညီပါလို့ကျွန်တော်ပြောပြစီခင်ဗျအဲ့ဒီခါမှာဦးလာအေးကအယောင်းဝယ်ကိစ္စတွေကိုနီလန်ပေးကအားပေးတာကြောင့်အားတက်လို့သွားပြီးညနဲ့လာတာကြောင့်ဘာအောင်ပြန်လာကိုမစောင့်တော့ပဲအိမ်ပေါ်တက်မှာမြနင်းကိုယ်တိုင်ခင်းချင်းပေးထားတဲ့အိယာပေါ်မှာပင်ပန်းလာတာကြောင့်အိပ်ပျော်လို့သွားမိပါတယ်မနက်လင်းတဲ့အခါမှာတော့ကျော်စွာမြင့်ရဲ့သတင်းဟာရွာထဲမှာပြန့်နှံ့လို့သွားပြီးတော့အသက်30လောက်ရှိအသားဖြူဖြူရုပ်ရည်တီကြည်ပြီးတော့ဘွေးရလူငယ်မြို့ပြရန်ကုန်သားပါလူငယ်ပိုင်းမှာငွေကြေးတောင်းတင်ပြီးတော့စီးပွားရေးသမားမှန်တည်သွားခဲ့ပါတယ်ရွာမှာစီးပွားမရှာပဲရန်ကုန်မြို့တဲ့စီးပွားရှာဖို့ကြိုးစားနေတဲ့ဘအောင်လိုအကြံစီသမားနဲ့အတူတွဲလာတာကြောင့်နှစ်ယောက်စလုံးကိုတရွာလုံးကလည်းအထင်ကြီးနေပါတယ်ဘအောင်ကတော့မိမိတာဝန်ယူပြီးဥဆောင်ရတဲ့အယောင်းဝယ်ကိစ္စတစ်ခုဖြစ်တာကြောင့်ပွဲဦးထက်မှာအရှုံးမရှိအမျက်ရနိုင်ရေးအတွက်ရွာကိုရောက်တဲ့ကအနားမနေပဲအုံနောက်ထဲမှာအမြဲကြံစီစိတ်ကူးနေပါတယ်စင်စစ်မှာတော့ကြော်စွာမြင့်ဟာကောက်ပဲတိနံကိစ္စလုံးဝနားမလဲပါဘူးဘအောင်ကဥဆောင်ပြီးဘေးကနေငွေထုတ်ကိုင်းတော့အရင်နီပေးဖို့အတွက်သာတာဝန်ယူထားခဲ့တာပါကဲဆရာရွာမှာစောင့်နေရင်တော့ပွဲစားတွေကိုလှုပ်ခိုင်းပြီးတော့မဝယ်ချင်ဘူးဗျာကိုရမယ့်အမျက်ထဲကဖဲ့ပေးနေရမှာဒီတော့ကျွန်တော်တို့နှစ်ယောက်ကိုယ်တိုင်ရွာစဉ်လှည့်လည်ပြီးတော့ဝယ်အောင်ကိုဟုတ်စင်ကြိုက်မဲ့ဘယ်အမျိုးသားကောင်းကောင်းလေးလက်ရွေးစင်ပို့ပြီးတော့ရတာပေါ့ဗျာကောင်းတယ်လေကျုပ်လေးကိုယ်တိုင်ကွင်းစင်းပြီးတော့ပညာရတာပေါ့ဗျာအဲ့ဒီလိုနဲ့နှစ်ယောက်သားလဲငွေတို့ကိုထည့်ပတ်ဝန်းကျင်ရွာတွေစီကိုပဲအဝယ်ထွက်ခဲ့ပါတယ်တောင်တွင်းကြီးနယ်ရဲ့ရာသီဥတုဟာပူပြင်းလှပြီးတော့နေကန်ရွာသားတွေလိုမြေပြင်ဘူးကောင်းကင်ဘူးနေဘူးလေဘူးကိုရဲဝင့်စွာရင်ဆိုင်လို့ရွာစဉ်လိုက်ပြီးပဲဝယ်ခဲ့ပါတယ်ကဲဆရာကျော်ကျွန်တော်တို့ကိုယ်တိုင်ကွင်းစင်းပြီးတော့ပဲလိုက်ဝယ်လိုက်တော့ရန်ကုန်အဝယ်တိုင်းမပြောနဲ့ဗျာတောင်တွင်းကြီးပေးတိုင်စင်းနဲ့ဘလောက်กว่าလဲဘဲအဝယ်တော်လှုပ်ပြီးတော့ရွာကနေထိုင်ဆောင်ကောက်လို့လေရနေရဲ့ဗျဒါပေမဲ့အခုလိုကိုယ်စိတ်တန်းကြလက်ရွေးစင်မျိုးတော့ဘယ်ရမလဲဗျာညနေဆောင်မှာတော့ဈေးပြူတော်ကိုပြန်လေရောက်ရှိလာပြီးကျော်စွာမြင့်ဟာတနေကိုနေပူရှိန်တန်းကြောင့်ပင်ပန်းလို့သွားပါတယ်တရွာဝင်တရွာထက်လမ်းလျှောက်ခဲ့တာကြောင့်ခြေထောက်တွေကလည်းညောင်းကိုက်လို့သွားပြီးဖျားပေါ်မှာအနားယူနေခဲ့ပါတယ်လုပ်ငန်းကိုစတင်အကောင့်ထဲပေါ်လိုက်သလိုပါလာတဲ့ငွေတို့ကလည်းစတင်ပြီးတော့ကုန်ပစ္စည်းအရင်းနှီးငွေတွေပေးချေခဲ့ပြီးဦးလာအေးကလည်းဝင်ပြီးတော့အမားအယွင်နေရလေအောင်အကြံဉာဏ်ပေးကပြောလာခဲ့ပါတယ်မိုးချုပ်တဲ့အခါမှာတော့ငွေစည်းတွေကိုတွက်ချက်ပြီးရေးမဲ့ကြနဲ့တနေကုန်နေပူရှိန်ရဲ့အောက်မှာခရီးဝေးကိုလာခဲ့တာကြောင့်အကျော်ချင်းညောင်းနေပြီးစိုးစည်းစွာအိပ်ယာဝင်ခဲ့ပါတယ်မိုးကောင်းကင်မှာတော့လာရောင်ကထင်းထင်းတာနေပြီးပြတင်းပေါက်ကနေတောရွာရဲ့တဘာဝလောက်ကိုခန်းစားရင်းနဲ့မိခင်နဲ့အိပ်ပျော်သွားခဲ့ပါတယ်ပတ်ဝန်းကျင်တောရွာတွေကိုဘောက်အောင်နဲ့အတူလိုက်ပြီးတော့ပဲဝယ်ခဲ့ရကနေ
တပြေးဖြည်းနဲ့အယောင်းဝယ်ကိုသဘောပေါက်လာသလိုတောင်သူကြီးတွေနဲ့ထိတွေ့မှုရင်းနှီးဆက်ဆံတက်လာခဲ့ပြီးလုပ်ငန်းစိုးကိုကတ်လာခဲ့တာကြောင့်ရောက်တဲ့နေရာတောရွာတွေမှာစားတဲ့တောက်တဲ့ဖုန်ထူထူထဲမှာနေတဲ့ထိုင်တဲ့လာပါတယ်။၃ရက်မြောက်တဲ့နေ့မှာဘာအောင်ရဲ့ဂိုဒေါင်ထဲမှာဝယ်ပြီးတဲ့ပိတ်အိတ်တွေဟာတဖွဲဖွဲနဲ့လှဲနဲ့တိုက်လို့ရောက်ရှိလာခဲ့ပါတယ်။၄ရက်မြောက်တဲ့နေ့မှာတော့ကျော်စွာမြင့်ဟာတညလုံးအပြင်းဖျားလာခဲ့ပါတယ်။အိယာဘော်ကမထကျင်တော့ပဲဘာအောင်ရဲ့မိသားစုတွေဟာအပြားပြောက်စီတိုက်ခဲ့ပါတယ်။ကဲငါဒီနေ့တော့မလိုက်နိုင်တော့ဘူးကွာ။မိမေလုပ်ငန်းပြီးမြောက်ဆက်လို့ပါ။လိုတဲ့ငွေလေးတခါတည်းယူသွားလိုက်ကွာ။အမဆရာကျော်ရဲ့ဆရာကျော်ဘာမှအားမငင်နဲ့နေဘူးထဲမှာ၃ရက်လုံးလုံးခရီးပန်းပြီးတော့အပူရှက်ဖျားတာပါ။အိမ်မှာတရက်နေ့ရက်နားလိုက်ရင်ပျောက်သွားမှာပါ။ဘာအောင်နဲ့အတူမိသားစုအားလုံးကအားပေးပြုစုပြီးတကယ်တော့ရန်ကုန်သားကျော်စွာမြင့်ဟာတောသူတောင်သားတွေတို့တဘာဝရာသီဥတုတန်းကိုတော့ဘယ်လုံးမှမခံနိုင်မှန်းသိလာပါတယ်။ရှေးပြောင်းမြေပြောင်းနဲ့ခန္ဓာကိုယ်ဟာအားအင်ဆုပ်ယုပ်လာခဲ့ပါတယ်။ကျော်စွာမြင့်ကတော့ဘာအောင်ကိုစိတ်ချယုံကြည်ထားပြီးရန်ကုန်ကိုတည်ဖို့အတွက်ပဲတင်းရည်တက်မှတ်ပြီးရှီမန်းထားမှုကိုတော့အမြန်ဆုံးပြီးမြောက်စေဖို့ကအရေးကြီးနေပါတယ်။ဘာအောင်မြန်မြန်လုပ်နိုင်ဖို့အတွက်ငွေကိုလည်းလွှဲပြီးထားလိုက်ပြီးပစ္စည်းမြန်မြန်ရရင်တော့မြန်မြန်ပြန်နိုင်မှာပါ။တော်လေကျွန်တော်အားနာပါလေဗျာ။ကျွန်တော်ရောက်လာတာလူမမာပြုစုဖို့အတွက်တာဝန်ကြီးတစ်ခုလိုလည်းဖြစ်နေပါပြီ။အိမ်မှာတော့ထေးအောင်ကလည်းစိုက်ခင်းကိုသွားပြီးမြနင်းကလည်းရက်ကန်းစင်ကိုသွားလို့ဦးလာအိမ်နဲ့ဒေါ်နုသာကြံခဲ့ပါတယ်။ကျော်စွာမြင့်ရဲ့နားမှာတော့ဒေါ်နုကလိုအပ်သမျှတွေကိုမိခင်ဘက်မှပြုစုလို့ပေးနေပါတယ်။မြေလယ်ပိုင်းရဲ့တဲမြေအပူငွေနဲ့ငန်းပြားဝင်လာခဲ့တာကြောင့်တဏီကုံတကူလုံးဟာချစ်ချစ်တောက်ပူနေပြီးတော့ခေါင်းမထောင်နိုင်ပဲမြမတောရွာတုံးနဲ့ငန်းပြားပျောက်စေးကိုတောက်လို့နေရပါတယ်။ညနေဆောင်တဲ့အခါမှာမြနင်းကလည်းပြန်ရောက်လာပြီးမိခင်နဲ့အတူပြုစုပေးပြီးတော့ဘာအောင်လည်းပြန်ရောက်လာခဲ့ပါတယ်။ဒီနောက်မှာတော့တဖြည်းဖြည်းနဲ့အဖျားကျဆင်းလာပြီး၃ရက်မြောက်တဲ့နေ့မှာလုံးဝမဖျားတော့ပါဘူး။ကြက်သားစံပြုံးနဲ့အာဟာရသွင်းနေရပြီးအဖျားပျောက်သွားပြီးမြဲတကူလုံးမှရှိတဲ့ခြေစိတ်ဒူးစိတ်ခါးစိတ်တွေဟာကြိုက်ခဲတဲ့ဝေဒနာတန်းကိုတော့ဆက်လက်ခံစားနေရပါတယ်။အဖျားသွေးမရှိပေမဲ့ဟိုရက်ဒီကခရီးသွားခဲ့တော့အပူခဲတွေကျန်နေသေးတဲ့လက္ခဏာပဲကွ။ဘာမှမပူပါနဲ့ကွ။အဖျားပျောက်သွားရင်ကိုလက်အကြိုက်ခဲအညောင်းတော့နင်းနေတော့ကြံနေကွ။နောက်တော့တဖြည်းဖြည်းပျောက်သွားမှာပါ။ဘောင်မင်းလည်းငါမပါဘဲနဲ့တယောက်တည်းလောက်ကင်နေရတာတော်တော်ပင်ပန်းရော့မယ်ကွာမင်းဘာမှမဖြစ်လို့ချီကျူးမိပါရဲ့အရေးကြီးဆုံးကဖိုးသူတော်လဲတာကိစ္စမရှိဘူးကွာတောင်ဝင်းမလဲဖို့အရေးကြီးတယ်ကဲကုန်ပစ္စည်းတွေလည်းတော်တော်ရှားထားပြီနာနာနေနေလောက်ကွာမင်းမလဲဖို့လည်းအရေးကြီးတယ်ကွာအခုကျော်ယောဂါဟာမြေကင်တာတဲ့ဟေးဟုတ်လားညီမလေးကဘယ်လိုလုပ်သိတာတော့ပြောစမ်းမအောင်ဘိန်းတော်ဆရာမကြီးရဲ့အဟုတ်ပြောတာရွာရီကတငယ်ချင်းတွေကသူတို့တွေ့ပူတဲ့မြေကင်ခံရတဲ့သူတွေဟာခြေစစ်လက်စစ်ဒူးစစ်တွေအရှမ်းကြိုက်တယ်လို့ပြောတယ်ဟာနင့်ဟာကလည်းအဲ့ဒီလိုဆိုရင်မြေကြီးကိုမနှင်းရဲအောင်ဖြစ်နေပြီဘောဟာမဟုတ်ဘူးကွာမြနင်းပြောတဲ့စကားငါထောက်ကန်တယ်မြေကင်ခင်ရသလားမပြောနဲ့ကွာမြေကြီးကိုဆင်းဖို့နေနေသလားလှီကားတော်မနဲ့အတက်ဆင်းလုပ်နေရတာငါတို့မြေကြီးကမင်းမလာနဲ့ဦးဆိုပြီးတော့တားထားတာကွာဟုတ်တယ်အကူပြောတာဟုတ်တယ်မြနင်းဟာသူ့စကားကိုထောက်ခံတာကြောင့်သဘောကျလို့သွားပါတယ်မနေ့စာစားပြီးတဲ့အခါမှာတော့ဘာအောင်ထိအောင်နဲ့မြနင်းတို့လည်းလုပ်ငန်းဝင်ကိုအတီးတီးထွက်သွားခဲ့ပြီးတော့ဦးလာအိမ်နဲ့ဒေါ်နုသာအိမ်မှာကြံခဲ့ပါတယ်အဲ့ဒီလိုနဲ့တယောက်တည်းနေတော့မှအပေါ်ဘာသွားကျင်တာကြောင့်အိမ်မော်တက်ကနေဆင်းလာပြီးအစင်းမှာတော့တက်တာပြီးကိစ္စပြီးလို့အိမ်မော်ပြန်တဲ့အခါမှာတော့ခြေထောက်နှစ်ဖက်ကိုကွေးလိုက်တိုင်းဒူးစစ်ဟာနာကျင်လုံးတာကြောင့်လက်ရန်ကိုထိန်လို့ကြိုးစားတက်နေရပါတယ်ဒီတုန်းမှပဲမြနင်းရောက်လာပြီးတော့အကူကျော်ဘာဖြစ်နေလဲတက်လို့မရဘူးလားအော်မြနင်းအစိုးရပါလားဟုတ်တယ်ကွာဒီမှာဒူးစစ်တွေနားနေလို့မနေတက်နေရတယ်ကွာအဖေနဲ့အမေရောရှိလားမရှိဘူးကွာအပြင်ဝင်သွားကြတယ်မြနင်းဟာအနားကိုရောက်လာပြီးတော့တယောက်တည်းဒုက္ခရောက်ပြီးလင်းကြမှာဆိုတာကြောင့်ဘေးကလက်မောင်းကိုကင်ဖေးကူထိန်ပေးလိုက်ပါတယ်ကျော်စွာမြင့်ဟာမြနင်းရဲ့ပခုံးကိုဖက်အားပြုပြီးတော့ခြေတစ်ဖက်ချင်းမြောက်ကြလို့တတေချင်းတက်လာပြီးကိုချင်းထိလို့ပါချင်းကက်မိသွားပါတယ်ကျော်စွာမြင့်ဟာမြနင်းရဲ့လက်တစ်ဖက်ကိုဖမ်းအုပ်ကင်ထားပြီး
ရှင်ခုံမြင်နေတဲ့သူ့ရဲ့ရင်ဘက်ပေါ်ဖိထားမိနေသေးပါမြာနင်းကတော့သူမရဲ့လက်ဖွားကိုအပြုတ်ဖမ်းဆုပ်ခံရတာကြောင့်မယုံမဲနဲ့အသာအကဲခက်လို့ကြည်နေပြီးဝေဒနာကိုခံစားနေရသူဖို့သူမရဲ့လက်ကိုအာကုန်မှုပြုတ်နေကြောင်းသိတာကြောင့်အသာငြိမ်နေမိပါတယ် အကိုကျော်ဘလို့နေသေးလဲရင်မောနေလား မြာနင်းရဲ့အမိကိုတော့ကြော်စွာမင်းဟာမျက်လုံးဖွင့်ပြီးတော့မြာနင်းကိုစိုက်ကြည့်ရင်ခေါင်းငိမ့်ပြပါတယ်ဒီနောက်မှာတော့အုတ်ထားမိတဲ့သူမရဲ့လက်လေးကိုတဖြည်းဖြည်းချင်းပြန်လွှတ်လိုက်ပြီးမြာနင်းကမျက်နှာတို့ပွားလေးကိုယူလို့ဇောကျွေးပြန်နေတဲ့မျက်နှာလေးကိုတုပ်ပေးလိုက်ပါတယ်ဒီနောက်မှာတော့ရေတစ်ခွက်ခက်ပေးပြီးကြုံကြုံလေးထိုင်လို့ရှက်တောင်ခက်ပေးနေပါတယ်ဒီနေ့မြာနင်းကဆိုးလာ ਈ လား ချီပြက်သွားလို့စောစောသိမ်းခိုင်းလိုက်တယ်ဒါနဲ့အိမ်မှာလူမရှိတဲ့အချိန်တယောက်တည်းလေးကအတက်စင်မလုံးနဲ့အကိုရဲ့အခုလိုမူးမိုက်နေတော့မြာနှင်းရောက်လာလို့ပေါ့နှမို့ရေလိတ်ကြသွားမှာမြာနှင်းရှင်တုံလိုက်တာအကိုရဲ့ အခုလိုမြာနင်းကိုဒုက္ခပေးမိတာခွင့်လွတ်ပါကွာနော်ဒီလိုယောဂမျိုးလေအကိုတခါမှမဖြစ်ဘူးကွာနှစ်ယောက်သားလေတယောက်ကိုတယောက်အကဲခက်ကြည့်မိပြီးတော့စကားမပြောနိုင်ပဲဖြစ်သွားပြီးမြာနင်းဟာထိုင်ရာကထလို့အောက်ထက်ကိုဆင်းသွားခဲ့ပါတယ်မကြခင်မှာတော့ဒေါ်နုပြန်ရောက်လာပြီးအောက်ထက်မီးဖို့ကြောင်မှာညစာချက်ပြုတ်နေတဲ့မြာနင်းကိုတွေ့တာကြောင့်စကားပြောနေပါတယ်ညနေဆောင်တဲ့အခါမှာတော့ဦးလာအင်းနဲ့ထိအောင်တို့လည်းပြန်လေရောက်လာခဲ့ပါတယ်ဦးလေးရဲ့အစိမ့်မြင့်ကြိုက်တာကမတက်တာဘူးဗျမနေ့ပြန်တောင်တွင်းကြီးမြို့ကိုတက်ပြီးတော့ဆရာဝန်ဆေးကန်းကိုပြကျင်တယ်စီထိုဆေးတော့လို့ရင်တော့တက်တာသွားမယ်လို့ထင်နေဗျာအော်အေးသွားကျင်တဲ့ဆန္ဒရှိရင်လေဘာအောင်နဲ့တိုင်ပင်ပြီးတော့အိမ်ရနွားလေးနဲ့ထီအောင်ကိုပို့ခိုင်းမယ်လေကောင်းသားပဲကွမိုးချိုးစအချိန်မှာတော့ဘာအောင်ဟာလှေပေါ်မှာပဲ့အိတ်တီတင်လို့လှေသမားနဲ့ပြန်လာခဲ့ပါတယ်ဆရာကျော်အချိန်ဒီဘယ်လိုရှိလဲဗျအေးကွာအစိမ့်မြင့်ကြိုက်တာတိတ်မတက်တာဘူးကွာမနေ့ပြန်မြို့ခဏတက်ပြီးတော့ဆရာဝန်နဲ့ပြကြည့်ခြင်းတယ်စေးထိုးလိုက်ရင်တော့ပျောက်သွားမှာကွာဒီမှာဗျကျွန်တော်လင်းစင်းနှစ်ထုပ်ယူလာတယ်မနေ့တစ်ချိန်ညတစ်ချိန်ရေကျေးချင်းနဲ့မျက်နှာချမ်းပြီးတော့လူရမယ်တဲ့ဒီစေးကထနောင်းစုရွာကဆရာကျုပ်လိုအကြိုက်ခဲသမားတွေချက်ချင်းပျောက်တဲ့ဈေးဗျအဲ့ဒါဒီနေ့ဗျပဲစင်းကုံကောင်းကောင်းရှိတဲ့သတင်းကြလို့မိုးချုပ်သွားခဲ့တာဗျအဲ့ဒါစကားဆက်ရင်နဲ့အကြီးရဲ့ဆရာကြီးဦးဖို့ပြူရဲ့အကြောင်းပြောမိကြတယ်စေးစွမ်းရှိတယ်ပြောလို့လိုက်ရှာပြီးတော့ကျွန်တော်တောင်းပြီးတော့ယူလာခဲ့တာဗျအဖိုးကတော့ငွေနဲ့ကြောခဲ့တယ်စမ်းကြည့်လိုက်ဗျနောက်နေ့မထူးချရင်တော့မြို့ကိုသွားကြတာပေါ့အဲ့ဒါနဲ့ကြော်စွာမြင့်လေဘာအောင်ယူလာတဲ့အဖိုးပြူရဲ့လိမ့်စေးကိုတကူလုံးမှလိမ့်ပြီးတော့အိတ်လိုက်ပါတယ်ဆေးရဲ့အာနိတင်ကြောင်လားမသိခန္ဓာကိုယ်ထဲမှာပူလောင်ပြီးအိုက်ဆက်ဆက်နဲ့နေမတိအထိုင်မသာဖြစ်လာပြီးချင်အောင်အသာမလို့အိယာဘောကထလိုက်ပါတယ်တအိမ်တော်လုံးကအိမ်မောကျနေပြီးကြော်စွာမြင့်လေအပေါ်တဲ့ပြတင်းပေါက်တွေပိတ်ထားတာကြောင့်လီကလည်းမဝင်ရှင်မူပြီးတော့အိုက်ဆက်ဆက်တန်းကိုမခံနိုင်ဖြစ်လာပြီးကျမ်းမြင့်မော်ကလမ်းလျှောက်ရင်းနဲ့ပြင်ပကလေကောင်းလေတန်းကိုရှူကျင်တဲ့စိတ်ကလည်းပေါ်လာကြောင်းလှေကားလက်ရန်ကိုကင်ပြီးအောက်ထက်ကိုဆင်းလာခဲ့ပါတယ်အိမ်ထဲမှာဒီလောက်ပူအိတ်မှာပေါ့လေအိမ်ပြင်မှာလည်းလေးမမတိုက်တာဘူးကွာဒီနေ့ညရာသီဥတုကလည်းပူလိုက်တာကွာကြော်စွာမြင့်လေလေကောင်းလေတန်းညလေအေးကိုရှူရှိုက်ချင်တာကြောင့်အိမ်ဝိုင်းတွေကထပြီးလေရမဲ့နေရာကိုရှာဖွေဖို့တွေတဖြည်းဖြည်းခြေလန်းလာမိပါတယ်အိမ်ရှိကနေတခြားအိမ်ဝိုင်း၃ဝိုင်းလောက်ထိလမ်းလျှောက်လာတဲ့အခါမှာတော့အကူနောက်ကျောစီကပြေးလိုက်လာတဲ့မမေပြူရဲ့အတန်းကြောင့်ခြေလန်းတွေကိုရက်လိုက်တော့အနားရောက်တော့မြာနေဖြစ်နေပါတယ်ညနဲ့တကောင်အကူဘဲသွားမလို့လေလှေကားပေါ်ကအကူဆင်းသွားတာခြံအောင်လေးကမြင်လိုက်ရလို့ဟောဟွာလေအိမ်ပေါ်မှာအိုက်ပြီးတော့ပူဆက်ပူလောင်ဖြစ်နေလို့လေကောင်းလေတန်းလည်းမရလို့လေအဲ့ဒါစိတ်ထဲမွန်းကျက်တာနဲ့အပြင်ထွက်လာတာဟုတ်တယ်နော်ဒီညအရန်ပူတာပဲညနေလည်းအိတ်မပြောဖြစ်နေတာအကူညာကြီးလမ်းဆက်မလျှောက်ပါနဲ့အိမ်ဝိုင်းထဲမှာပဲလမ်းလျှောက်ပါလားအကိုအသက်ရှူရတာမဝလို့ပါမြာနေရဲ့ရော်ထိပ်ဘက်ကထမ်းမင်းနေအရွက်တွေလှုပ်နေတာအဲ့ဒီနာမှာလေတိုက်ပုံရှာတယ်ကွာမြာနေအိမ်ပြန်တော့နော်အဲ့ဒီဘက်ခဏသွားပြီးတော့အကိုပြန်လာခဲ့မယ်ညာကြီးမင်းကြီးမသွားပါနဲ့သွားချင်းအိမ်ခဏလိုက်ပြီးအကူပေါင်းအောင်အဖော်ခေါ်သွားပါအိမ်ပြန်လိုက်ခဲ့ပါနော်မြာနေဟာလမ်းခေါ်ပြီးတော့အိမ်ကိုမပြန်နိုင်ရှာပဲစိတ်မချတာကြောင့်လိုက်လာခဲ့ပါတယ်ရွာထိပ်မှာရှိတဲ့ညောင်မင်းအောက်ကိုရောက်လာပြီးအကိုင်းခက်တွေအုံမိုးနေတာကြောင့်လက်ရောင်ကွယ်လို့မဲမောင်လို့လည်းနေပါတယ်အကူမသွားနဲ့အကူ
အော်မြာနေရလေဘာလို့လိုက်လာတာလဲကွအိမ်မြန်လေဒီနားမှာလင်းချင်းခံပြီးရင်ပြန်လာခဲ့ပါမယ် အကူဟာကျမ်းမာရေးမကောင်းလို့မြာနေစိတ်မချဘူးနှစ်ယောက်အတူတူပဲပြန်တော့မယ် နှစ်ယောက်သားလဲတစ်တုံပေါ်မှာထိုင်နေတော့မှတော့ရုတ်တရက်နောက်ကျောစီကနေဝိယုံတစ်ခုကိုခေါင်းပေါ်ကနေဘသူလာရောက်ခြုံပေးလိုက်တယ်မသိဘာမှမမြင်တော့ပဲကြော်စွာမြင့်တယောက်အသက်ရှူမုန်းကျက်တယ်လို့ဖြစ်လာပါတယ်ဒီတော့မှပဲခန္ဓာကိုယ်တစ်ခုလုံးကထံရကနေအပေါ်ကိုမြောက်ကျသွားပြီးတစုံတယောက်ရဲ့ပွေ့ချီတဲဆောင်ခြင်းကိုပါခံလိုက်ရပါတယ်ညနေလို့ပါအောင်ကြောင်းလန့်စွာနဲ့အော်ရဲ့အကူကြီးတောင်းမိပြီးမိမိရဲ့ခန္ဓာကိုယ်ဟာလေထဲမှာတဲဆောင်ခြင်းကိုခံနေရပါတယ်ပွေ့ချီထားတဲ့ရန်သူလက်ထဲကနေအတင်းရုံးကန်ထွက်ဖို့ကြိုးစားမိပြီးခြေထောက်နှစ်ချောင်းနဲ့အဆက်မပြတ်ကန်ကြောက်ကြည့်လိုက်မိပါတယ်ခြေလက်ခေါင်းအလုံးရုံးကန်လှုပ်ရှားလိုက်တဲ့အခါမှာတော့ဝိယုံလွာဟာလွင့်စင်သွားပြီးခြိထားခြင်းခံရတာကနေမြေပြင်ပေါ်ကိုပြုတ်ကျလို့သွားပါတယ်မျက်စိဖွင့်ကြည့်လိုက်တဲ့အခါမှာတော့ဝိယုံလွာနဲ့အတူဘသူတဦးတယောက်မှမရှိပဲထူးထူးဆန်းဆန်းနဲ့ချောင်းကန်းဆက်ရဲ့နေပြီးရှုံမြေပေါ်မှာရောက်လို့သွားပါတယ်ပတ်ဝန်းကျင်တစ်ခုလုံးကလာရဲ့အလင်းရောင်အောက်မှာထင်းထင်းရှားရှားမြင်နေရပြီးတော့ငါ့ကိုအဝိနဲ့ဘသူခြုံပြီးတာလေဘသူကပွေ့ချီပြီးတော့ခေါ်လာခဲ့တာလေငါဘယ်နေရာရောက်နေတာလဲသူကရောဘသူလဲတကယ်လူလားနာဘာဝလားကျက်သိမ်းမွင်းကြီးနေထလာပြီးချောင်းဆက်မှာကြာမနေရဲတာကြောင့်ကန်ယုတ်တလျှောက်လမ်းလျှောက်လာခဲ့ပြီးရှေ့မှာတော့ချောင်းကူတရားလေးကိုတွေ့တာနဲ့တရားတော့တွေ့ပြီကွာတရားရှိရင်တော့လူအဖြက်အကူတန်းလည်းရှိရမယ်ချောင်းရဲ့ဟိုဘက်မှာရွာတော့ရှိလိမ့်မယ်ကွာအဲ့ဒီလိုနဲ့ချောင်းဆက်တရားအောက်ကနေအပေါ်ကိုတက်တရားဘော်ကရှောက်လာပြီးတစ်ဖက်ကန်းကိုရောက်တဲ့အခါမှာတော့လူသွားလန်းနေလှဲလန်းသုံးခွအစုံနဲ့နေရာပဟိုးကိုရောက်ရှိသွားပါတယ်ဒီလန်းနေရလှဲလန်းကြောင်းနေပဲဒီတစ်ဝိုင်းမှာရွာရှိနေပြီငါဘယ်လန်းကြောင်းကတွားရမလဲလမ်းစုံလမ်းကွာပေါ်မှာလမ်းပြောင်နေသူဖြစ်တာကြောင့်ဇီးချုံတော်ဘက်ကလမ်းကြောင်းကိုလှည့်ကြည့်လိုက်တဲ့အခါမှာတော့ခက်လန်းလန်းကလာရောင်အောင်မှာနှစ်ထပ်ပြင်တော်အင်ကြီးလိုတွေ့တာနဲ့အိမ်ရှိရင်တော့လူရှိမဲလို့တွက်ဆပြီးအဲ့ဒီလမ်းကြောင်းကိုရွေးချယ်လျှောက်လန်းလာခဲ့ပါတယ်တပြေးပြေးနဲ့အဆောက်အဦနဲ့နီးကပ်စွာရောက်လာတဲ့အခါမှာတော့လူနေအိမ်မဟုတ်ပဲဟောင်းနှွမ်းအုံမင်းနေတဲ့တစ်သားစရက်ကြီးဖြစ်နေပါတယ်အုတ်ကူတချို့နဲ့မြေပုံမှတ်တိုင်ကိုတွေးလိုက်တဲ့အခါမှာဇရက်ဘော်ကကစုံခုံချပြေးလို့သွားပြီးလမ်းဝဆုံကိုပြန်လေရောက်ရှိသွားပါတယ်အဲ့ဒါနဲ့စူးကြုံတောယုံကြီးဘက်လန်းကိုရွေးချယ်ပြီးတော့သွားလိုက်တဲ့အခါမှာတော့ခြုံတော်ဆက်ကိုရောက်တဲ့အခါမှာပဲခင်းနေရာခင်းတွေကိုတွေ့ရပြီးလမ်းရဲ့တနေရာမှာတော့တင်းငယ်လေးတစ်လုံးကိုတွေ့ရပါတယ်ရာခင်းရဲ့အနောက်ဘက်တောင်ကုန်းလေးပေါ်မှာဖျားစီတဆူလိုလိုလဲမှုံမှုံဝါဝါတွေ့ရပါတယ်ဟာဒီပင်ကြီးရဲ့အောက်မှာနှက်စင်ပါလားအရှင်ရွာဆောင်နေမင်းကျွန်တော်ဒုက္ခအန္တရာယ်ရောက်နေပါသဖြင့်ဘယ်သွားလို့ဘယ်လာရမယ်မသိပါဘူးကဲစေစောင့်ရှောက်ကြမယ်သူတော်ကောင်းများထံကိုကျွန်တော်ကိုလမ်းညွန်ပို့ဆောင်ပေးပါရွာဆောင်နေရုပ်ထုကိုမြေကြီးပေါ်ထိုင်လျက်ရှစ်ကိုကြောလိုက်ပြီးလှေလန်းကြောင်တိုင်းမသွားဘဲနဲ့ရှာခင်းထဲကိုဖျက်တန်းလို့သွားလိုက်ပါတယ်ဟိုတောင်ထဲပေါ်မှာဖျားစီတွေရှိရင်တော့ဖုံးတော်ကြီးတွေလည်းရှိမှာပဲအဲ့ဒီလိုနဲ့တောင်ကုန်းထိပ်ပေါ်ကိုလူသွားအတက်စင်လမ်းလေးတိုင်းတက်လာတဲ့ခါမှာတော့မောင်မောင်မဲမဲအိမ်ကြီးကိုတွေ့ရပြီးလေကတဟူးဟူးနဲ့ဂုံးထိပ်မြေကြီးပေါ်ကိုထိုင်လို့ကောင်းတာနဲ့ရုတ်တရက်ထိုင်လိုက်မိပါတယ်ဘာကောင်ကြီးကငါ့ကိုပွေ့ချီတေသွားရရလဲမြနင်းကိုလေငါ့လိုဖမ်းသွားပြီလားမြနင်းကိုဘယ်ခေါ်သွားပါလဲငါကြောင့်မြနင်းလေဒုက္ခရောက်ရပြန်ပြီကွာမြနင်းတွေစိုးရိမ်လာပြီးဆက်လက်လျှောက်လာခဲ့တဲ့အခါမှာတော့ဖျားသိမ်ကိုတွေ့တာနဲ့အတဲကိုဝင်လိုက်တဲ့အခါမှာမှောင်မဲနေတာကြောင့်ပြန်ထွက်လာခဲ့ပါတယ်အဲဒီကနေလှမ်းမြင်ရတဲ့ဇီဒီစီကိုခြေလန်းလို့လာပြီးနားထဲမှာတော့ယောက်ျားတန်နဲ့ဖျားရှိခိုးနေတဲ့အတန်ကိုပြပြတတ်ကြားတာကြောင့်ဇီဒီကိုတပတ်ရစ်ပြီးရှာကြည့်တဲ့အခါမှာလည်းဘသူကုန်းမှမတွေ့ပါဘူး30တပုံကျင်လေကြကုန်တော့ဝိနည်းတရဝါအပေါင်းတို့အားအမြတမ်းပေးဝေပါ၏အားလုံးကြာသမျှအမြယူတော်မူကြပါဂုံတော်တာဓုအမြတမ်းပေးလိုက်တာနဲ့မိမိရဲ့ကိုယ်တစုံတစ်ယောက်ကလှုပ်ကန်ရန်နိုးခြင်းကိုခံလိုက်ရပါတယ်ထိတ်လန့်သွားပြီးမျက်လုံးဖွင့်ကြည့်လိုက်တော့
မိမကြီးတယောက်ရဲ့မျက်နှာကအပေါ်ကနေမိုးနေပြီးလက်ပြီးတော့អော်လိုက်မိပါတယ် မောင်ကျော်တော်ပါကွဘယ်သူမှမဟုတ်ဘူးမကြောက်နဲ့ တကယ်တော့မိမကြီးကဒေါန်နုဖြစ်နေပြီးစီဒီရှိမှမဟုတ်ဘဲနဲ့ခြံအောင်ထဲမှာရောက်နေတာပါ ကိုလေးရေဒီအိုလာပါအောင်မောင်ကျော်ဘာဖြစ်နေလဲမသိဘူးကြောင်ကရန်းထအော်နေလို့ အာယုံဦးမနဲ့စောစောထားပြီးပြတင်းတကားတွေကိုဖွင့်ဖျားရွတ်ဆိုကြော့ပြီးအမြတမ်းပေးဝေနေတဲ့ကျေးစီသိမ်းနေတဲ့ဥလာအေးကိုလှမ်းပြီးတော့ခေါ်လိုက်ပါတယ်ကျော်စော်မြင့်ရဲ့တကူလုံးမှာဇောရွှေတွေပြန်နေပြီးဖောက်အောင်နဲ့မြာနေတို့ကိုလည်းနှိုးလိုက်ပါတယ်ဆရာဘာဖြစ်တာလဲလာပလက်ကလေးတိုင်းမှာခဏထိုင်လိုက်အောင်ဘာမှမဖြစ်ပါဘူးကွာတညလုံးရှင်နေပူပြီးတော့အိမ်မက်တွေကြောင်ကြံမှတ်နေတာကွာစီရီရှိမှလူမမြင်ရပဲဖျားရှိကိုတန်နဲ့ကျေးဇူးတန်ပဲကြားရတာကွာအဲ့ဒါအမြတမ်းဝေတန်ကြားလို့ငါလိုက်ပြီးတော့စုံမိတာအိမ်မက်ထဲမှာဖြစ်နေတာကွာ ဟုတ်တယ်အမေလဲနိုးပြီးထွက်လာမောင်ကျော်ကအမျှတွေပေးတာရုခေါ်တန်တွေအော်နေလို့ခြံအောင်နဲ့ဝင်ကြည့်ပြီးလှုပ်နိုးရတာကွ အေးငါတို့ဘာမှမကြောက်ပါနဲ့ကွယ်မင်းအိမ်မက်ကမင်္ဂလာကွယ်အဘရဲ့ဖျားစာရွတ်ဆိုတန်တွေအမြပေးကျေးဇူးတန်ကိုအာယုံနဲ့ရှော့ပြီးတော့တာရုတွေခုန်နေမိတာနေမှာကွယ်ကဲဟောဒီပေးရီကိုတောက်ပြီးတော့အနန္တောနန္ဒငါးပါးကိုအာယုံပြုတ်ပြီးတောက်လိုက်ကွယ်နော်အဲ့ဒီလိုနဲ့ဘောက်အောင်ရဲ့ဝေဒနာဟာတဖြည်းဖြည်းတက်တာလာခဲ့တာကြောင့်မိသားစုတစ်ခုလုံးဖြိုးမြော်ရွှင်လို့လာခဲ့ပါတယ်ဒီလိုနဲ့၃ရက်မြောက်တဲ့နေ့ကိုရောက်လာပြီးဘောက်အောင်နဲ့ပြန်လဲပြီးတော့လုပ်ငန်းကိစ္စစီစဉ်ချပြီးတော့ပဲဝယ်ကိစ္စကလည်းပြီးတလောက်ဖြစ်နေပြီးနောက်ဆုံးဝယ်တဲ့အတုပ်ဖြစ်တဲ့ထနောင်းစုရွာကပဲစင်းငုံအိတ်တွေလာပြီးမပို့တာကြောင့်စောင့်လို့နေရပါတယ်ဆရာပဲစင်းငုံတွေကစရံပေးပြီးသားဗျ၃ရက်လေကြောလာပြီဆံမဲတို့လည်းရောက်မလာသေးဘူးဗျကျွန်တော်ဒီနေ့ထနောင်းစုရွာကိုအိမ်ရလက်နဲ့လိုက်သွားပြီးတော့အိတ်တွေယူလာခဲ့တော့ဘောက်အောင်ကဒေါသတွေထွက်နေပြီးပဲစင်းငုံအိတ်ဆောင်ရင်တော့မနေ့ပြန်တောင်ရင်းကြီးမျိုးကပွဲရုံကုန်နေကားနဲ့ရန်ကုန်မြို့ကကိုဟုတ်စိန်စီကိုဖုန်းဆက်အကြောင်းကြားပြီးတင်ဖို့ပေးမှာပါလူကတော့ခီးတဲ့တင်အဝေးပြေးကားနဲ့လိုက်သွားနိုင်မှာဖြစ်ပြီးအယောင်းဝယ်ကအချိန်ခါနဲ့တက်သေးကြသေးရှိတာကြောင့်တက်သေးမိမှပဲတွက်ချီကြိုက်မှာပါဟိုဒါနဲ့လေအဖိုးပြူကအဲ့ဒီရွာမှာနေသလားဟုတ်တယ်လေဒီလိုဆိုရင်တော့ငါဝေဒနာကိုပျောက်ကင်းအောင်လုပ်ပေးတဲ့အဖိုးပြူကိုပြန်ကာနီးတော့ကြော့သွားခြင်းနဲ့ကွာငါပါမင်းနဲ့တူလိုက်ခဲ့မယ် အကူကျော်ရော့ထီးပါဆောင်းသွားနလန်ထဆာကိုပြန်ဖြစ်နေဦးမယ်လှဲဆောင်လို့ခါယူကျိုးနေဦးမယ်ဖင်ထိုင်တက်တောင်ရော့ဟော်ရီကောက်ယူတွေခိမိထိုင် မြာနင်းကထီးနဲ့ကောက်ရိုးတွေကိုခင်းမေးလိုက်တော့ကြော်စောမြင့်တယောက်လည်းသဘောကျရီမောလိုက်ပါတယ်ကျေးဇူးပဲညီမလေးရဲ့အခုမှပဲမြာနင်းရဲ့စိုးပါကြီးနဲ့ဇိမ်ကြတော့တယ်ဟေးအဲ့ဒီလိုနဲ့နေထွက်လာပြီးဖြစ်တာကြောင့်တရွာလုံးတွားကြလာကြနဲ့လုပ်ငန်းဝင်ဝင်နေကြပြီးလှဲလေးရဆိုတော့ရွာထိပ်ညောင်မင်းကြီးအောက်ကဖြတ်တန်းလာပြီးကြော်စောမြင့်ဟာလွန်ခဲ့တဲ့3ရက်လောက်ကအိမ်မက်ကိုရုတ်တရက်သတိရမိပါတယ်သူနဲ့အမြနဲ့နှစ်ယောက်တည်းထိုင်ခဲ့ကြတဲ့နေရာလေးပါဆရာဟိုရှိကတောအုပ်လေးနဲ့တောင်ကုန်းကထနောင်းစုရွာပဲဗျနေဘူးရှိန်မပြင်းမိမှာနှစ်ယောက်သားရောက်ရှိလာပြီးတော့ရွာကိုမဝင်မီမှာရေဆက်ဆက်စီးဆင်းနေတဲ့ချောင်းငယ်လေးကိုတွေ့ရပြီးချောင်းရိုးတိုင်းလှဲကိုမောင်းပြီးတော့မကြခင်မှာချောင်းကိုဖျက်ကူးတဲ့လှဲတစည်းစာတစ်သားတရားစီကိုရောက်လာပြီးရွာသားတချို့ကကူလူဖြတ်တန်းလို့လည်းနေပါတယ်ငါဒီချောင်းလေးနဲ့တရားကိုမြင်မှုတလို့ပဲဘယ်သွားတော့မှမြင်မှုတာပါလေဒီလိုနဲ့ရောင်ဝင်လမ်းဆောင်လမ်းကွာကိုရောက်လာပြီးပဝင်းချင်းကိုစိတ်ထဲကအလိုလိုစူးစမ်းကျင်တဲ့စိတ်နဲ့လဲဖို့ကနေအကဲခက်ကြည်လိုက်မိပါတယ်ဟိုဝေးခလန်လန်ကတစ်သားအိမ်မြင့်ကြီးလိုပဲဟုတ်ပြီငါတတိယသလိုလိုပဲရောင်ဝင်လမ်းကြောင်းတိုင်းမောင်းလာတဲ့အခါမှာမကြမီမှာတော့လမ်းမမှာညောင်မိုးစိပင်ကြီးကြီးကိုတွေ့ရပြီးညောင်မိုးစိပင်အောက်ကဖြတ်သွားတဲ့အခါမှာတော့ရွာဆောင်နက်စင်လေးတစ်ခုလည်းတွေ့ရပါတယ်ဟိုင်းမတေကဒရီယာစိတ်တွေဟာလွှမ်းမိုးလာခဲ့ပြီးတော့စူဇန်တို့စိတ်ကပြင်းထန်လာပြီးလှဲဖို့ကနေရှာခင်းကြီးတွေကိုမြင်ရသလိုရှာတဲ့ငယ်တတဲကိုလည်းအနီးဆုံးမြင်ရပါတယ်ခလန်းလန်းမှာတော့စီဒီတစုကိုထက်မှန်ဖူးမြင်ရပြီးလုံးဝယုံကြည်သွားပြီးမယ်ဘာအောင်ကိုတော့မပြောဘဲလျှို့ဝှက်ထားလိုက်ပါတယ်အဲ့ဒီလိုနဲ့ဘာအောင်လဲစံဖဲဝိုင်းတွေကိုလှဲမောင်းဝင်လိုက်ပြီးတော့ခရီးရက်တန့်နားလိုက်ပြီးအောက်ကိုဆင်းလို့အိမ်ထဲဝင်ကြပါတယ်ဘာအောင်ကတော့စံဖဲနဲ့လုပ်ငန်းကိစ္စတွေပြောဆိုနေကြပြီးငွေတွေရှင်းပေးလို့နေပါတယ်အေးမနေ့ကမှပစ္စည်းအပြည့်ရလို့ကွာခဏညနေလာဖို့မဲလို့လုပ်နေတာ
မင်းလေးပါလာတော့အစင်နဲ့ဖြစ်သွားတယ်ကွာထမင်းစားပြီးမှပြန်ကြပေါ့ဘာငါတို့မပြန်ခင်အဖိုးပြစီတွားရအောင်လေအော်ဟုတ်သားပဲဒါဆိုဒီကောင်အိမ်မှာမနေ့စာစားပြီးမှနင်းညိုချင်းအေးအေးဆေးဆေးပဲပဲအိတ်တင်ပြီးပြန်ကြတာပေါ့ကဲအချိန်ရှိတုန်းလေးတွားရစို့ကွာအဲ့ဒီလိုနဲ့ရွာတွေကိုလာကြပြီးအဖိုးဖြူကဖျားကုန်းတောင်ပေါ်မှာနေတဲ့အကြောင်းသိတာကြောင့်ကြော်စွာမြင့်ဟာပိုပြီးတော့လေစိတ်အားထက်သန်နေပါတယ်လူတဲ့လမ်းကြောင်းလေးတိုင်းတဖြည်းဖြည်းတက်လာပြီးတောင်ကုန်းထိပ်ကိုရောက်လာပြီးတော့မြေအောက်စီကိုကြည့်လိုက်တဲ့အခါမှာတော့ထနောင်စုရွာတစ်ခုလုံးမြင်ရပြီးရာခင်းတွေချောင်းတွေတရားတွေတင်းကြိုင်းတွေနှက်စင်တွေအားလုံးကိုအပေါ်စီးကမြင်နေရပါတယ်ရှေ့ကိုဆက်ပြီးသွားလိုက်တော့တင်ချောင်းတစ်ချောင်းကိုတွေ့ရပြီးစီဒီရဲ့ပရဝုံနဲ့ဝင်လာမိပြီးတော့စီဒီကိုကြော်လိုက်ပါတယ်ဒီလိုစီဒီအတိုင်းပဲဖျားရှိခိုးတန်နဲ့ကြီးစီတန်နဲ့ဒီစီဒီကြီးကထွက်နေတာငါကြားခဲ့ရတယ်မကြမီမှာတော့ကုန်းမြင့်စင်ကြီးရောမှရှိတဲ့ရှိုကြားထဲမှာတရားအောက်ထုတ်ကြတဲ့ကမ္မထန်တဲချောင်းတချို့ကိုတွေ့ရပြီးတဲကြီးတစ်ခုတည်းဝင်လာမိပြီးတော့ခေါင်းရင်ကျမ်းမြင်ခင်းထားတဲ့ဖျားပေါ်မှာသပင်ဖြူဖြူနဲ့ရှောင်းတုံးထုံးသားသူမုတ်စိတ်ဖြူနှကမ်းမွေးဖြူမျက်ခုံးမွေးဖြူနဲ့အင်ကြီးပိတ်ဖြူလုံကြီးဖြူကိုဝစ်စင်ပြီးကုန်းဝါနေတဲ့အဖိုးဖြူကိုတွေ့ရပါတယ်။ဘောက်အောင်နဲ့ကြော်စွာမြင့်လေရှစ်ကိုကြော့လိုက်ပြီးဘောက်အောင်ကအဖိုးဖြူနဲ့ကြော်စွာမြင့်ကိုမိတ်ဆက်ပေးရင်းနဲ့ပေးလိုက်တဲ့လိန်စေးကြောင့်ကြိုက်ခဲနေတဲ့ဝေဒနာတွေလုံးဝပျောက်ကင်းသွားတဲ့အကြောင်းပြောလိုက်ပါတယ်။အဖိုးရဲ့ကျေးဇူးကြီးမားလှပါတယ်ဗျာ။အခုကျွန်တော်အဖိုးကြော့ပြစေ။အေးတာတို့ငါမီးတို့အဖိုးရဲ့လုပ်ငန်းခီးစဉ်ကိုအထောက်ပံ့ဖြစ်စေခြင်းတွေအခုလိုလူရန်ရတဲ့အကျိုးကြောင့်စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြေဝပြီးစီးပွားရေးလုပ်ငန်းတွေကြီးပွားတိုးတက်ပါစေကွယ်ဒါနဲ့လေဖို့ကျွန်တော်အဖိုးရဲ့စီကအရန်ဆွမ်းလို့လေတထုပ်လောက်ဆောင်းသားခြင်းလို့ပါအေးအခုတော့အဖိုးစီမှာမရှိသေးဘူးကွဟိုတနေ့ကပေးလိုက်တာကနောက်ဆုံးစီးပဲလာမယ့်နေ့လာပြည့်နေ့ရောက်ရင်တော့နောက်တဲ့စီးပေါ်ပြီးမှရမယ်ကွဒီလိုစီးမျိုးကလည်းလွယ်နဲ့ဖော်လို့မရဘူးကွကျော်စွာမြင့်ဟာမမျော်လင့်မဲ့အကြောင်းတိုက်ဆိုင်ပြီးတော့နှကြီးကိုနဝင်းဖိုးဝင်မြည်ရဲ့အကြောင်းကိုသိတာကြောင့်မိမိရဲ့အိမ်မက်ထဲကအဖြစ်ပြက်အားလုံးကိုတုံလို့ချောက်ချလို့သွားပါတယ်ငါအိမ်မက်နဲ့နှကြီးနဝင်းအိမ်မြင်နဲ့ဘလို့ပတ်သက်နေလဲသူ့မိကိုငါလူခဲ့မိလို့ဒီနေရာတွေကိုမြင်မှတ်ခဲ့တာလားအဖိုးငါပြောလိုက်ရင်ကောင်းမလားမပြောဘဲထားရင်ကောင်းမလားအဖိုးသူ့မိကိုလိမ့်မိသူကိုအန်ရီပေးတယ်လားမပေးပါဘူးကွသူ့မြေပါတဲ့ဆေးတွေအသုံးပြုတဲ့လူတွေအများကြီးပဲဘာမှလည်းအန်ဒီရပေးတာမရှိဘူးကွတခုတော့ရှိတယ်ငါမရဲ့နကြီးကောင်ဟာသူ့အိမ်ထဲမှာတခြားပိုးကောင်တွေကိုထည့်ပြီးတော့နကြီးဘဝဖြစ်အောင်ကူပြောင်းတတ်တဲ့အကြောင်းစကားအစင်ဆက်တွေရှိတယ်လေကွကိစ္စပြီးတဲ့အခါမှာတော့ကြော်စွာမြင့်နဲ့ဖောက်အောင်လေအဖိုးဖြူကိုကြော့ပြီးပြန်လေထွက်ခွာခဲ့ပါတယ်နကြီးကောင်နဲ့ပတ်သက်ပြီးဟိုးလွန်ခဲ့တဲ့နှစ်ပေါင်း30လောက်ကကျွန်တော်ရဲ့အဖြစ်ပြက်ပါပဲအဖိုးဖြူနဲ့လည်းထည့်ပြီးတော့မတွေ့ကြတော့ဘူးဘာအောင်တို့ရွာလဲပြန်မရောက်မိသလိုမြာနင်းနဲ့လည်းပြန်ပြီးမတွေ့ကြတော့ပါဘူးလေအသက်50ကျော်လာပြီဖြစ်တဲ့ကျော်စွာမြင့်ကနကြီးကောင်ရဲ့အကြောင်းနဲ့ပတ်သက်ပြီးစကားဆုံးရင်းနဲ့သူ့ရဲ့ရှေးဟောင်းနှောင်းပြည့်အကြောင်းတွေကိုပြန်လည်ဖွင့်ပြောခဲ့ပါတယ်ခမရဲ့အိမ်မက်ကတော်တော်ထူးဆန်းနေနော်အိမ်မက်ထင်းမှနဲ့ထက်တူထက်မြဖြစ်နေတာအံ့ဩစရာကောင်းနေဗျဆရာယူဆမိသလိုကျွန်တော်လေးယုံကြည်ပါတယ်လေအဲ့ဒီအချိန်ကလေးကစပြီးအခုအသက်အရွယ်အချိန်ကြီးဒုရတန်တရားစိတ်နဲ့အပြေထုတ်မရနိုင်တဲ့ကိစ္စရှိသေးပဲဗျအမှန်တော့အဖိုးဖြူနဲ့တွေ့ဆုံတော့ကကျွန်တော်အိမ်မက်အကြောင်းကိုဖွင့်ပြောပြီးမေးရင်ချက်ချင်းအပြေရပြီးတော့တိတိရှိချင်းဖြစ်ခဲ့မှာကျွန်တော်လှုပ်ဝဲပြီးဘသူကမှဖွင့်မပြောရခဲ့လို့စိတ်ထဲမှာအမြဲချုပ်လန့်နေတာခံရရသေးပဲဗျဘာကိစ္စလဲဗျဩအိမ်မက်ထဲမှာမြနင်းနဲ့ကျွန်တော်ဟာညနဲ့တကောင်ကြီးညောင်မင်းအောက်မှာအတူထိုင်းနေတော့ကျွန်တော်ကိုဖမ်းခေါ်သွားတဲ့တစုံတယောက်ကဘာလဲဒူလာနာနာဘာဝလားစဉ်းစားလို့မရသေးဘူးလေဆရာကရောဘလို့ထင်လဲဒီကိစ္စရှင်းနေတာပဲဗျအဖိုးဖြူနဲ့တွေ့ကြတော့ကခမအိမ်မက်အကြောင်းကိုဖွင့်မပြောမမေးပေမဲ့အဖိုးဖြူကခမကိုပြောပြီးပြီပဲလေလူလေးဗျရှင်းစမ်းမအောင်အဖိုးဖြူပြောတဲ့အထက်မှာနကြီးကောင်ဟာတခြားပိုးကောင်ကိုသူ့နကြီးအိမ်နဲ့ထည့်ပြီးတော့နကြီးဘဝကူးပြောင်းတတ်တဲ့အကြောင်းပြောတယ်လေရှင်းရှင်းပြောရရင်တော့ခမကိုလူကဖမ်းသွားတာလည်းမဟုတ်ဘူးနာနာဘဝကောင်ကဖမ်းခေါ်သွားတာလည်းမဟုတ်ဘူးဗျခမဘာသာခမထနောင်းရွာမှာရှိတဲ့ကိုးဌာနကိုပြန်သွားခဲ့တာ
ဒီလိုဆိုရင်အဲ့ဒီချိန်မှာကျွန်တော်ကဟုတ်ပါဗျာတော်ပါသေးရဲ့ဗျာအိမ်မက်ထင်ပါမို့လို့ဟုတ်တယ်ဗျလောကကြီးမှာလျှို့ဝှက်ဆန်းကျင်မှုတွေအများကြီးပဲခင်ဗျာကုသိုလ်ကံကောင်းသွားတဲ့ချက်ကကျွန်တော်ထင်တယ်နောက်ဆုံးကိုးဌာနဖြစ်တဲ့ဇီဒီမှာမြနှင်းဖေဖျားရှိကိုရွတ်ဖက်တန်းတွေမကျွတ်မလို့သူတွေကိုကြီးစီထူအမြတမ်းပေးဝေလိုက်တဲ့အတန်းတွေကြားပြီးတော့ခင်ဗျားကိုယ်တိုင်တာရုခေါ်လိုက်ချိန်မှာဒါခင်ဗျားလွတ်မြောက်ခဲ့တာပဲဆရာပြောမှပဲနှစ်ပေါင်း20ကျော်ကအပြေမထုတ်နိုင်ခဲ့တဲ့ကိစ္စခေါင်းထဲမှာရှင်းသွားခဲ့တယ်ဗျာဒါပေမဲ့လေအဲ့ဒီနေကြီးအိမ်မက်ကိုတတိရတယ်ဖူးစာကံမစုံစည်းလိုက်ရတဲ့မြနှင်းလေးကိုတော့အမြဲတတိရတယ်ဆရာကြီးပရိသတ်တွေခုနာဆင်ကြရတဲ့ဇလန်လေးကတော့စာရေးသူစက်ကြနန္ဒာရေးသားထားတဲ့နေကြီးဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်ဆက်လက်ပြီးတော့လေခုလိုမျိုးစိတ်ဝင်စားဖွယ်ရာဇလန်တွေကိုဆက်လက်တင်ဆက်ပေးဖို့ရှိတာကြောင့်စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများဒီရေလာတိုးတက်ကြီးပွားကြပါစေဗျာ